မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာကျွန်တော်တို့ Adobe Illustrator AI software နဲ့ကျွန်တော်တို့ဘောလုံး logo design လေးတစ်ခုဖြစ်အောင်ဘောလုံးလေးတစ်လုံးဖြစ်အောင်ကျွန်တော်တို့ဖန်တီးပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ AI software လေးကျွန်တော်တို့ဖွင့်လိုက်ပါမယ် AI software လေးဖွင့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့စာရွက်လေးအသစ်တစ်ရွက်ခေါ်ပေးရပါမယ်စာရွက်အသစ်တစ်ရွက်ခေါ်ဖို့ရအတွက်ဆိုရင်တော့ကျွန်တော်တို့ file ထဲကနေပြီးတော့နှစ်ယူဆိုတာနဲ့ခေါ်လို့ရတယ်keyboard ကနေ control နဲ့ N နဲ့ကိုနှိပ်ပြီးတော့လဲကျွန်တော်တို့ခေါ်လို့ရပါတယ်ဒီကနေပြီးတော့မခေါ်ချင်ဘူးဆိုရင်တော့ဒီမှာကျွန်တော်တို့ create new ဆိုတဲ့နေရာလေးရှိတယ်ဒီရဲ့နေရာလေးကို click တစ်ချက်နှိပ်ပြီးတော့လဲကျွန်တော်တို့စာရွက်လေးအသစ်တစ်ရွက်ကိုကျွန်တော်တို့ခေါ်လို့ရမှာဖြစ်ပါတယ်အဲ့တော့ကိုကြိုက်တဲ့နီလန်လေးနဲ့ခေါ်ပေါ့နော်အဲ့တော့ဒီနေရာလေးကိုရောက်လာပြီဆိုရင်ကျွန်တော်တို့ဒီမှာ new document ဆိုတဲ့ဘောက်လေးကြာလာတယ်ဒီရဲ့ဘောက်ထဲမှာကျွန်တော်တို့ဒီနေရာလေးမှာ file နာမည်လေးကိုပေးချင်တဲ့နာမည်လေးပေးခဲ့လို့ရတယ်အဲ့တော့အခုဒီမှာကျွန်တော်တို့ကဘောလုံး logo design လေးတစ်ခုဆွဲမှာဖြစ်တဲ့အတွက် football design ဆိုပြီးတော့မှကျွန်တော်ကခေါင်းစဉ်လေးတက်လိုက်တယ်ပြီးရင်စာရွက်စိုက်ကိုကိုကြိုက်တဲ့စာရွက်စိုက်ပေါ်မှာဆွဲလို့ရပါတယ်ကျွန်တော်ကတော့ဒီမှာနမူနာအနေနဲ့ဆွဲပြပေးသွားမှာဖြစ်တဲ့အတွက်6လက်မပတ်ချာလည်းရှိတဲ့စာရွက်လေးတစ်ရွက်ကိုကျွန်တော်ကခေါ်လိုက်မယ်ဒီတော့ကျွန်တော်တို့အလျားက6 unit က6ဆိုပြီးတော့အလျားက6ကျွန်တော်တို့အမြင့်က6ဆိုပြီးတော့ရေးထည့်လိုက်တယ်ဒီရဲ့ unit ရွေးတဲ့နေရာလေးမှာတခြားကျွန်တော်တို့ pixel တွေ point တွေကျွန်တော်တို့ဝင်နေတယ်ဆိုရင်လည်းကျွန်တော်တို့ inches ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရပါမယ်ပြီးရင်နောက်တစ်ခုဒီနေရာလေးမှာကျွန်တော်တို့ color mode ဆိုတဲ့နေရာလေးမှာကျွန်တော်တို့ RGB color mode လေးကိုပဲရွေးပေးထားမယ်ဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ create ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါတယ် create ဆိုတာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့စာရွက်လေးအသစ်တစ်ရွက်ကျွန်တော်တို့ရောက်ရှိလာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ခေါ်ခဲ့လိုက်တာကအလျားက6လက်မအမြင့်က6လက်မရှိတဲ့စာရွက်လေးတစ်ရွက်ခေါ်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့6လက်မပတ်ချာလည်းရှိတဲ့စာရွက်လေးတစ်ရွက်ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စာရွက်ကိုဇွန်းရင်ဇွန်းအောင်ပြုလုပ်ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့ order လေးကိုလက်ကပြီးမောက်ရဲ့ဘိန်းလုံးလေးနဲ့စာရွက်ကိုမြင်ကွင်းချက်လို့ရတယ်မြင်ကွင်းလေးကိုပြန်ချုံချင်တယ်ဆိုရင်လည်းဒီလိုပဲဘိန်းလုံးလေးနဲ့ကျွန်တော်တို့ဒီလှည့်ပြီးတော့မှအချုံအချက်ပြုလုပ်လို့ရပါတယ်စာရွက်ကိုကိုလိုရာဆွဲခေါ်သွားဖို့ရအတွက်ဆိုရင်တော့ကျွန်တော်တို့ keyboard က space bar လေးကိုလက်ကပြီးမောက်ရဲ့လက်ကလစ်လေးနဲ့စာရွက်လေးကိုကိုကြိုက်တဲ့နေရာလေးကိုကျွန်တော်တို့ဆွဲခေါ်သွားလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အခြေခံတည်ထားရမယ့်အချက်အလက်လေးတွေပေါ့နော်အဲ့တော့ဒါလေးတွေကျွန်တော်တို့ခေါ်ပြီးသွားပြီဆိုရင်ဒီသင်ခန်းစာလေးမှာကဘောလုံးလေးတစ်လုံးဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့2ဘောက်ထဲကနေပြီးတော့ polygon 2လေးကိုကျွန်တော်ခေါ်လိုက်ပါမယ်အဲ့တော့2ဘောက်ထဲကနေပြီးတော့ polygon 2ဆိုတာလေးကိုကျွန်တော်ယူလိုက်တယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ polygon လေးတစ်ခုကျွန်တော်တို့ဆွဲလိုက်တယ်ရှစ်ကိုလက်ကဖိပြီးတော့ကျွန်တော်ဆွဲလိုက်ပါမယ်အဲ့တော့အခုဆွဲလိုက်တဲ့အခါမှာဒီလိုပုံစံအနေထားလေးကျွန်တော်တို့ရပါတယ်အဲ့တော့သူ့ရဲ့စတုပ်ဆိုင်ကို2လောက်ထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ selection tool လေးကိုယူလိုက်မယ်ဆွဲပြီးသားဒီရဲ့ polygon tool လေးနဲ့ဆွဲထားတဲ့ shape လေးကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ် order လေးကိုလက်ကဖိမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှ copy ပွားလိုက်မယ်ရှစ်ကိုပါလက်ကဖိပြီးတော့ copy ပွားလိုက်မှာဖြစ်ပါတယ်ဒါမှကျွန်တော်တို့အညီအညာလေးရသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးတွေလည်းကျွန်တော်တို့ဒီမှာ copy လေးပွားလိုက်မယ် copy လေးပွားလိုက်မယ်ဒါလေးတွေကျွန်တော်တို့အညီအညာလေးဖြစ်အောင် copy လေးပွားပေးရမယ်အဲ့တော့ဒီကောင်တွေအားလုံးကိုဆက်လက်ပေးထားတယ် order လေးကိုလက်ကပြီးရှစ်ကိုပါလက်ကပြီးတော့ကျွန်တော်တို့ copy လေးပွားလိုက်တယ်အခုဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံအနေထားလေးရသွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးရလာပြီဆိုရင်ကျွန်တော်တို့ဒီမှာတစ်ခုချားကိုလိုက်ပြီးတော့ကျွန်တော်တို့ဒီမှာစတုံးနဲ့ကာလာလေးနဲ့ကိုကျွန်တော်တို့နေရာချင်းလေးပြောင်းပေးလိုက်ပါတယ်အဲ့တော့2ဘောက်ထဲမှာဒီမှာမြားအကွေးလေးရှိတယ်ရှေ့ရကာလာနောက်ကစတုပ်ကာလာအဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့အပြောင်းလဲလုပ်ဖို့ရာအတွက်sorry ပါကျွန်တော်တို့ဒီမှာကာလာနဲ့စတုပ်ကာလာကိုအပြောင်းလဲလုပ်ဖို့ရာအတွက်ကျွန်တော်တို့ဒီရဲ့မြားအကွေးလေးကိုနှိပ်ပြီးတော့မှအပြောင်းလဲလုပ်လို့ရပါတယ်အဲ့တော့ဒီ shape လေးကကျွန်တော်တို့အခုလိုမျိုးပုံစံလေးအပြောင်းလဲလေးဖြစ်သွားမှာဖြစ်ပါတယ်အခုဒီမှာဒီကောင်လေးတွေကိုတစ်ခုချားလိုက်ပြီးတော့ကျွန်တော်တို့အခုလိုမျိုးလေးပြောင်းလဲလိုက်မယ်ဒါကတော့ကျွန်တော်ကဒီအလွယ်တကူလောက်ပြပေးထားတာဖြစ်တဲ့အတွက်ကာလာအယောင်တွေဘာတွေမထည့်တာပေါ့နော်ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာကိုဆွဲတဲ့ဘောလုံးလေးကိုကျွန်တော်တို့အယောင်လေးတွေပါခြင်းနဲ့ဆိုရင်တော့ဒီမှာကိုကြိုက်တဲ့အယောင်လေးတွေကျွန်တော်တို့ထည့်လို့ရတယ်နော်အဲ့တော့ဒီမှာကျွန်တော်တို့စတုပ်ကာလာကအဖြူရောင်ကြီးမထားတော့ဘူးကျွန်တော်တို့ none ဆိုပြီးတော့ထားလိုက်မယ်ထားပါတော့ဒီတိုင်းပဲထားလိုက်တော့မယ်နော်အဲ့တော့ဒါတွေအားလုံးကိုကျွန်တော်တို့ဒီမှာဆက်လက်လေးပေးလိုက်မယ်အကုန်လုံးကိုဆက်လက်ပေးခြင်းနဲ့ဆိုတော့မောက်ရဲ့လက်ကလစ်နဲ့လွတ်တဲ့နေရာလေးကနေဖိဆွဲပြီးတော့ဆက်လက်လေးပေးလိုက်တာเนาะ
အခုဒီလိုမျိုးလေးဆက်လက်ပေးပြီးသွားပြီဆိုရင်ဒီကောင်လေးအားလုံးကို group ဖွဲ့ထားမယ် control ရဲ့ G ရဲ့ကိုနှိပ်ပြီးတော့ group လေးဖွဲ့ထားလို့ရတယ် group ဖွဲ့ပြီးသွားပြီဆိုရင်ဒါလေးကိုကျွန်တော်တို့ copy လေးပြန်ပြီးတော့ပွားလိုက်မယ် order လေးကိုလက်ကပြီး mouse ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ copy လေးပွားလိုက်မယ် copy ပွားပြီးသွားပြီဆိုရင်ဒီကောင်လေးတွေကိုကျွန်တော်တို့အညီအညာလေးတွေချိန်ပေးရပါမယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့နည်းနည်းလေးကျွန်တော်တို့ညီတူညီမျှလေးဖြစ်အောင်ကျွန်တော်တို့ချိန်ပေးပါတော့အဲ့တော့အခုဒီမှာအခုလိုပုံစံလေးချိန်လိုက်ပါတယ်ပြီးရင်သူတို့နှစ်ခုလုံးဆက်လက်ပေး order လေးကိုလက်ကပြီး mouse ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှကျွန်တော်တို့နောက်ထပ်ထပ်ပြီးတော့မှချိန်လိုက်ပါမယ်အခုလိုလေးဖြစ်သွားမယ်အားလုံးဆက်လက်ပြန်ပြီး mouse ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ကျွန်တော်တို့ဒီမှာအညီအညာလေးတွေကျွန်တော်တို့လိုက်ပြီးတော့မှချိန်ပေးလိုက်မယ်အားလုံးဆက်လက်ပေးဒီမှာကျွန်တော်တို့အညီအညာလေးလိုက်ပြီးတော့ချိန်ပေးလိုက်တယ်ဒီဘက်ကိုလည်းထပ်ပြီးတော့မှကျွန်တော်အညီအညာလေးထပ်ပြီးတော့မှချိန်လိုက်အောင်မယ်အဲ့တော့အခုဒီမှာနော်နည်းနည်းလေးကျွန်တော်တို့ arrow key လေးနဲ့လိုက်ပြီးတော့လဲကျွန်တော်တို့ချိန်လို့ရတယ်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့အခုလိုမျိုးပုံစံလေးကျွန်တော်တို့ဆွဲပြီးသားလေးဖြစ်သွားပြီအဲ့တော့ဒီရဲ့ပုံစံလေးတွေကိုအားလုံးကျွန်တော်တို့ select လေးပေးလိုက်မယ် select ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ window menu တွေကနေပြီးတော့မှကျွန်တော်တို့ဒီမှာ sample ဆိုတဲ့အပေါက်လေးကိုကျွန်တော်တို့ခေါ်လိုက်ပါမယ်အဲ့တော့ဒီရဲ့ sample ထဲမှာကျွန်တော်တို့ဆွဲထားတဲ့ shape design လေးတွေကို mouse ရဲ့လက်ကလစ်နဲ့ဖိဆွဲပြီးတော့မှဒီရဲ့ sample ဆိုတဲ့ထဲကိုဖိဆွဲပြီးတော့ထည့်လိုက်မယ်ပြီးရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်မယ်နှိပ်ပေးလိုက်တာနဲ့ဒီရဲ့ sample ဆိုတဲ့ပေါက်ထဲမှာကျွန်တော်တို့ဆွဲထားခဲ့တဲ့ shape လေးတွေကဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုလေးဝင်သွားပြီဆိုရင်တော့လက်ရှိဆွဲပြီးသား shape လေးတွေကမလိုအပ်တော့ဘူးကျွန်တော်တို့ backspace နဲ့ဖြတ်လိုက်လို့ရသွားပါပြီအခုဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးလှုပ်ပြီးသွားပြီပေါ့နော်လှုပ်ပြီးသွားတဲ့အခါမှာဘောလုံးလေးတစ်လုံးဖြစ်အောင်ဖန်တီးချင်တာဖြစ်တဲ့အတွက်တူဘောက်ကနေပြီးတော့ sawine 2လေးကိုယူလိုက်တယ် sawine လေးကို wine ဆက်ဆက်လေးဖြစ်အောင်ဆွဲချင်တာဖြစ်တဲ့အတွက်ရှစ်ကိုဖိပြီးတော့ပဲကျွန်တော်တို့ဆွဲမှာပဲရှစ်ကိုဖိပြီးတော့ဆွဲလိုက်တဲ့အခါမှာ sawine လေးက wine ဆက်ဆက်လေးထွက်လာတယ်သူ့မှာကျွန်တော်တို့ color အရောင်အမဲရောင်ရှိပါနေတယ် color အရောင်ကို none ဆိုပြီးတော့ပေးလိုက်မယ်စတုပ် color ကိုတော့ကျွန်တော်တို့ဒီမှာအမဲရောင်လေးပဲပေးလိုက်ပါမယ်အဲ့တော့အခုဒါဆိုရင်ဒီလိုပုံစံအနေထားလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ရှာသွားတဲ့အခါမှာကျွန်တော်တို့ဒီရဲ့ shape လေးကိုတစ်ချမ်းဖြတ်ပေးရမယ်ဖြတ်ဖို့ရအတွက်ကျွန်တော်တို့ keyboard ကနေပြီးတော့ A ကိုနှိပ်ပြီးတော့ပတ်တူးလေးကိုခေါ်လိုက်တယ်ပြီးရင်တော့ဒီမှာသူ့ရဲ့ pointer အမှတ်လေးမှာ click တစ်ချက်နှိပ် delete နဲ့ကျွန်တော်တို့ဖြတ်ချလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ sawine လေးကတစ်ချမ်းဖြတ်လေးရသွားမှာဖြစ်ပါတယ်အဲ့တော့ဒီရဲ့တစ်ချမ်းဖြတ်လေးရသွားပြီဆိုရင်တော့ effect ထဲကနေပြီးတော့မှ 3D effect လေးကျွန်တော်တို့ထည့်ပေးမယ်ပြီးရင်တော့ reverse ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးပါမယ်အဲ့တော့ reverse ဆိုတဲ့ထဲကိုဝင်လိုက်တဲ့အခါမှာကျွန်တော်တို့အခုလိုပုံစံအနေထားလေးကျွန်တော်တို့ရရှိသွားမယ်ရှာသွားပြီဆိုရင်သူက 3D ကိုဒီလိုပုံစံလေးလှည့်နေတယ်ကျွန်တော်တို့ကဘောလုံးဒီဇိုင်းလေးဖန်တီးချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ Pro S ဒီ left S ဆိုတဲ့နေရာလေးမှာ right S ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာ sawine လေးကအခုလိုပုံစံလေးပြောင်းလဲသွားမှာဖြစ်ပါတယ်ပြောင်းသွားပြီဆိုရင်တော့နောက်တစ်ခုကျွန်တော်တို့ဒီမှာ more option ဆိုတဲ့ထဲကိုဆက်ဝင်မယ်ဒီရဲ့ shape color shading color ဆိုတဲ့နေရာလေးမှာ black ဖြစ်နေတယ်ကျွန်တော်တို့ none ဆိုပြီးတော့ထားပေးလိုက်ပါမယ်အခုဒါဆိုရင်ဒီလိုပုံစံအနေထားလေးဖြစ်သွားပြီအဲ့တော့ဒီပုံစံအနေထားလေးရသွားပြီဆိုတာနဲ့ဒီအောက်လေးမှာကျွန်တော်တို့ map as ဆိုတာလေးရှိတယ်သူ့ထဲကိုကလေးတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်ဝင်လိုက်တဲ့အခါမှာကျွန်တော်တို့ဒီအပေါ်မှာ sample ဆိုတဲ့နေရာလေးမှာ none ဆိုပြီးတော့ဖြစ်နေတယ်ကျွန်တော်တို့အစောနာက sample ထဲမှာဆွဲထည့်ခဲ့တဲ့ကျွန်တော်တို့ဆွဲထားတဲ့ shape design လေးကိုဒီနေရာလေးမှာကလစ်နှိပ်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာဘောလုံးပုံစံလေးသူကဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ sawine လေးကိုကျွန်တော်တို့ဒီ shape လေးတွေကိုကိုဆွဲထားတဲ့ sawine နဲ့ဒီ scale အညီအညာလေးဖြစ်အောင်ဖြစ်ချင်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ scale to face ဆိုတာလေးရှိတယ်သူ့ကိုကလစ်တစ်ချက်နှိပ်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့အညီအညာလေးရသွားပါလိမ့်မယ်အဲ့တော့ဒါလေးတွေရသွားပြီဆိုရင်တော့ okay လေးနှိပ်ပါမယ် okay လေးနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ sawine လေးကဘောလုံးလေးတစ်လုံးအနေထားအရကျွန်တော်တို့ရရှိသွားတာဖြစ်ပါတယ်အဲ့တော့ဒီရဲ့ဘောလုံးဒီဇိုင်းလေးကိုကျွန်တော်တို့မကြိုက်သေးဘူးပြန်ပြီးတော့ကိုကြိုက်နေတဲ့ပုံစံလေးပြန်ပြင်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီမှာ effect ထဲကိုပြန်ဝင်ဒီထဲကနေပြီးတော့ကျွန်တော်တို့အစောနာကပြုလုပ်ခဲ့တဲ့နေရာလေးကနေပြီးတော့ကျွန်တော်တို့ပြန်ပြင်ပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဒီရဲ့နေရာလေးကနေပြီးတော့တစ်စက်ကျွန်တော်တို့ပြန်ပြင်ပေးရမှာเนาะ
အဲ့တော့အခုဒီမှာတော့ကျွန်တော်ကမပြင်ပြနေတော့ဘူးအခုဒါဆိုရင်ကျွန်တော်တို့ဘောလုံးလေးတစ်လုံးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်အဲ့တော့နောက်ထပ်အခုဒီရဲ့ဘောလုံးလေးအတိုင်းပဲကျွန်တော်တို့နောက်ထပ်ပုံစံလေးတွေအမျိုးမျိုးကျွန်တော်တို့ဒီရဲ့နီလန်လေးတွေအတိုင်းလိုက်ပြီးတော့မှကိုယ်တိုင်ပုံဖော်ကြည့်လို့ရတယ်ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ idea နဲ့ကျွန်တော်တို့လိုက်ပြီးတော့မှလေ့ကျင့်ကြည့်လို့ရပါတယ်အခုဒါဆိုကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်တယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ